မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေဘာသာရေးနဲ့လူမျိုးရေးအကြောင်းပြပြီးဆောင်ရွက်လာတာတွေဟာနိုင်ငံရေးအချုပ်အခြာအာဏာကိုတီးပါနိုင်တာဖြစ်တဲ့အတွက်တပ်မတော်အနေနဲ့ကာကွယ်သွားမှာဖြစ်တယ်လို့ဗိုလ်ချုပ်မင်းကြီးမင်းအောင်လှိုင်ကပြောကြားခဲ့ပါတယ်။လူမျိုးရေးနဲ့ပတ်သက်ပြီးဒုနိုင်ငံမှာရိုဟင်ဂျာလူမျိုးမရှိဘူးဆိုတာကမ္ဘာပေါ်အသိပေးပြီးဖြစ်တယ်။ရခိုင်ပြည်နယ်မှာရှိတဲ့ဘင်္ဂလီများအနေနဲ့မြန်မာတိုင်းရင်းသားတွေမဟုတ်ပဲမြန်မာနိုင်ငံမှာလာရောက်နေထိုင်သူတွေသာဖြစ်တယ်။2016ခုနှစ်အောက်တိုဘာလမှာဖြစ်ပွားခဲ့တဲ့ဘင်္ဂလီအချို့အကြမ်းဖက်မှုကြောင့်ဖြစ်ပေါ်လာတဲ့ဒုက္ခသည်တွေကိုအကြောင်းပြုပြီးနိုင်ငံရေးဆွတ်ဖွင့်မှုတွေတွေ့ရမှာဖြစ်တယ်။ဘိုးတို့အနေနဲ့ဥပဒေအရဆောင်ရွက်ပေးတင်တာတွေကိုဆောင်ရွက်ပေးဖို့တာဝန်ရှိသလိုနိုင်ငံတော်တွေဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေနဲ့ဘာသာရေးနဲ့လူမျိုးရေးအကြောင်းပြုပြီးဆောင်ရွက်လာမှုများဟာနိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုထိပါလာနိုင်တာဖြစ်တဲ့အတွက်တံပေါ်ရစိတ်ဓာတ်ကိုအခြေခံပြီးကာကွယ်သွားဖို့လဲတာဝန်ရှိတယ်။2016ခုနှစ်အတွင်းရခိုင်ပြည်နယ်မြောက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှိမြောက်ပိုင်းမုံကိုနဲ့လောက်ကိုင်းဒေသမှာဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့အကြမ်းဖက်မှုတွေဟာနိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုထိပါလာတဲ့အတွက်တပ်မတော်ကကာကွယ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းပြောခဲ့ပါတယ်။ပြည်တွင်းလက်နက်ကိုင်ပြည်ပခါတွေဖြစ်ပွားနေတဲ့နိုင်ငံတွေကိုကြည့်ရင်နိုင်ငံရေးလူမျိုးရေးအမြင်ကျင့်မှုနဲ့လူမျိုးကြီးဝါဒဘာသာရေးအစွန်းရောက်မှုတွေကြောင့်လက်နက်ဆွဲကင်နေတာဖြစ်ကြောင်းဒါကြောင့်ငြိမ်းချမ်းရေးတိဆောက်ရမှာတပ်မတော်ကပါဝင်နေတာဖြစ်ကြောင်းလည်းပြောပါတယ်။ပြည်တွင်းလက်နက်ကိုင်ပြည်ပခါတွေဖြစ်ပွားနေတဲ့နိုင်ငံတွေကိုကြည့်ရင်နိုင်ငံရေးလူမျိုးရေးအမြင်ကျင့်မှုနဲ့လူမျိုးကြီးဝါဒဘာသာရေးအစွန်းရောက်မှုတွေကြောင့်လက်နက်ဆွဲကင်နေကြတာကိုလည်းတွေ့မြင်ကြရမှာဖြစ်တယ်။ဝင်မြင်တဲ့ဒီမိုကရေစီစနစ်မှာနိုင်ငံရေးယူဝါဒကွဲလွဲမှုတွေကိုနိုင်ငံရေးနည်းနဲ့ဖြေရှင်းရမှာဖြစ်တယ်။နိုင်ငံတော်အစိုးရဆက်ဆက်ငြိမ်းချမ်းတည်ဆောက်ခဲ့ကြရမှာလဲဒုတက်မတော်တွေနဲ့အာသွန်ခွန်ဆိုင်ပါဝင်ဆောင်ရွက်ခဲ့တယ်။ဒါပြင်အမျိုးသားနိုင်ငံရေးနဲ့ပါတီနိုင်ငံရေးကွဲပြားပုံနဲ့အမျိုးသားအကျိုးစီးပွားကိုထိန်းသိမ်းဖို့အတွက်အမျိုးသားနိုင်ငံရေးအင်အားစုတစုလိုအပ်ကြောင်းအခုလိုပြောခဲ့ပါဗျ။အမျိုးသားနိုင်ငံရေးဆိုတာအမျိုးသားလုံးနဲ့ဆိုင်တဲ့ဧကန်တရားချင်းစီပင်ဟွာပြောချင်းတရားမျှတလွတ်လပ်ခြင်းနဲ့ပြည်သူအပေါင်းကိုယ်စိတ်နှစ်ဖြာချမ်းသာခြင်းဆိုတဲ့လောကီကောင်းကျိုးဒုက္ခဖျားဖျားကိုဖော်ဆောင်ပေးတဲ့လုပ်ငန်းများဖြစ်တယ်။ပါတီနိုင်ငံရေးဆိုတာမိမိပါတီအင်အားတောင့်တရေးပါတီရဲ့နိုင်ငံရေးအာဏာရရှိရေးရရှိပြီးဖြစ်တဲ့အာဏာတည်တဲ့မြေဒီမြေရေးတို့ကိုအစဉ်တစက်ဦးစားပေးနေရတဲ့အတွက်အမျိုးသားနိုင်ငံရေးလမ်းကြောင်းကနေတွေးခွဲမှုမျိုးတစ်ခါတရံအမျိုးသားအကျိုးစီးပွားကိုလက်လျူရှိရတာမျိုးရှိတတ်တယ်။နိုင်ငံရေးအင်အားစုတွေကြားရင်ချစီမြတဲ့ကွဲလွဲမှုအားပြိုင်မှုတရေတည်ဆွဲကင်ထားတဲ့အယူဝါဒသဘောတရားပဋိပက္ခများပုဂ္ဂိုလ်ကြီးမမာနတွေကြောင့်ပါတီတွင်အုပ်စုတွေကွဲညှဉ်းညွတ်မှုကိုမတိဆောက်နိုင်ပဲမလိုလားအပ်တဲ့အကွဲပြေးတွေဖြစ်လာနိုင်တယ်။ဒုဖြတ်တန်းခဲ့ရတဲ့တမိုင်းချောင်းရအမျိုးသားနိုင်ငံရေးလမ်းကြောင်းကိုမရင်ရင်ရအောင်အမျိုးသားအကျိုးစီးပွားကိုမထိပါရအောင်မျက်ချင်မပြဆောင်းဆောင်ထင်းထင်းပေးရမယ်အမျိုးသားနိုင်ငံရေးအင်အားစုတစ်ခုဟာအမှန်တကယ်လိုအပ်တယ်ဒါကတော့နိုင်ငံတော်နဲ့နိုင်ငံသားတို့ရဲ့တစ္ဆာကိုထားဝန်ဆောင်းဆောင်ထင်းထင်းခဲ့တဲ့အစီလာကောင်းတဲ့ပြည်စုံနဲ့တတ်မတော်ပဲဖြစ်တယ်နိုင်ငံတော်ကာကွယ်ရေးဆောင်ရွက်ရမှာတရားဥပဒေစိုးမိုးရေးအတွက်အချို့ရေးအဖွဲ့အစည်းတွေနဲ့တပ်မတော်ကပူးပေါင်းဆောင်ရွက်တဲ့အခြေအနေကိုလည်းထည့်သွင်းပြောကြားခဲ့ပါတယ်။ဒါ့အပြင်၂၁ရာစုခေတ်သစ်စစ်ပွဲကိုဆင်နွှဲနိုင်တဲ့တပ်မတော်ဖြစ်အောင်ကြိုးစားတည်ဆောက်နေကြောင်းလည်းဆိုပါတယ်။လက်ရှိအစိုးရလက်ထက်မှာအကောင့်တွေပေါ်နေတဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေမှာအခက်အခဲတွေရှိနေကြောင်းတွေ့နေရတယ်လို့ဆိုပါတယ်။ဒါ့အပြင်နိုင်ငံရေးစီးပွားရေးအချို့ရေးတိုင်းရင်းသားရေးရာနဲ့ပြည်တွင်းငြိမ်းချမ်းရေးကိစ္စတွေကိုကြိုးစားအကောင့်တွေပေါ်ပြီးမဲ့အတိုင်းအတာတစ်ခုအထိသာဆောင်ရွက်နိုင်ခဲ့ပြီးနိုင်ငံတော်ရဲ့ပြုပြင်ပြောင်းလဲရေးမှာတပ်မတော်ကဆက်လက်ကူညီဆောင်ရွက်ပေးရမှာဖြစ်တယ်လို့လည်းပြောခဲ့ပါတယ်။ဒီကနေ့အခမ်းအနားမှာစီးရေးပြတဲ့အနေနဲ့တင်ကားတွေတန်ကြက်ကကားတွေအမြောက်ကြီးတွေမြေပြင်ကနေဝေဟင်ကိုပစ်တဲ့ဒုံးကြီးတွေတိုက်လေရင်တွေနဲ့ရဟရင်တွေပါဝင်ခဲ့တယ်လို့ထူးထူးခြားခြားအနေနဲ့မြင်းတပ်ဖွဲ့လည်းပါဝင်ပြီးစီးရေးပြခဲ့ကြပါတယ်ခင်ဗျာ။